းစားပါပေါ့နော်အရှုံးမပေးဘူးပေါ့ဒီကိစ္စကိုကိုကခက်ခဲလို့ရက်လိုက်လို့မရဘူးလေဘဝဆိုတာအလေးပတ်နေမှာခါတကောက်လာပါအမားတွေအရင်သဘောကောင်းပါတယ်ဟုတ်အဲ့ဆိုရင်ညီမလေးရဲ့နာမည်နဲ့လက်ရှိတော့တက်ရောက်မဲ့ဒီဂျပန်အကြောင်းနာမည်လေးမဆက်ပြလို့ရမလားရှင်ဟုတ်ညီမနာမည်တဲတင်စာအောင်ပါရှင်ကျူမှာရှိတဲ့ Westport Language School ကမှာပါရှင်ညီမလေးလည်းစောစောအခုလိုပဲပေါ့နော်ဒီဂျပန်သွားဖို့အတွက်ဘာတွေစူးစမ်းပြင်ဆင်ခဲ့ရလဲရှင်အမျိုးမျိုးပေါ့နော်ဂျပန်သွားမယ်ဆိုပြီးတော့ရဝီဖြစ်တယ်တိုင်းကြားဖြစ်တယ်တော့ပေါ့နော်စိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာရောပုံဂျပန်သားအခြေခံတွေရောပြင်ဆင်ခဲ့ရပါတယ်လက်ရှိပေါ့နော်အခုဂျပန်သွားတော့မယ်ဆိုတဲ့ဒီပေါ့နော်အချိန်ဒီမှာပေါ့နော်လက်ရှိခံစားနေရတဲ့ခက်တဲ့ကလေးရောပြပြပေးမလားရှင်ခံစားချက်ကတော့ဘောင်းဆုံးပါပဲပျော်လေးပျော်တယ်ဝမ်းလေးနေတယ်ပေါ့နော်ဘာတစ်အတွက်စဉ်းနေနေပါပြီအခုတော့ပေါ့နော်ဒီညီမလေးတို့အတူပဲပေါ့နော်ဒီဟာရုကနေထပ်လာမဲ့ကလေးလေးရှိရပေါ့နော်အဲ့ဒီကလေးနဲ့ပတ်သက်ပြီးတော့ဗာများချက်ပေးလေးရှင်လေးတော့ကလာကြိုးစားပါပေါ့နော်အရှုံးမပေးဘူးဘာမှမဆိုပေါ့နော်ဒီကိစ္စကိုကိုကခက်ခဲလို့ရက်လိုက်လို့မရဘူးဘဝဆိုတာအလေးပတ်နေမှာပဲတော့ခက်ခဲနေတော့ဒါခဏတစ်ခုပဲဆက်ပြီးကြိုးစားပါလို့ပြောချင်ပါတယ်ဒါနောက်ဆုံးမေးဖို့ပေါ့နော်နောက်ဆုံးနေတယ်ပေါ့ဒီဂျပန်သွားဖို့ကြိုးစားနေတဲ့ကလေးတွေအကုန်လုံးပေါ့နော်ဒါကြိုးစားနေတဲ့လူတွေအကုန်လုံးတော့ဗာများချက်ပေးလေးရှင်ခါတကောက်လာပါအမားတွေအရင်သဘောကောင်းပါတယ်ဒီနေ့ပါရှင်ဟုတ်